မင်္ဂလာပါရှင်ကျမတက်ကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့2024ခုနှစ်ဩဂုတ်22ရက်နေ့နဲ့23ရက်နေ့မှာအေရီတိုင်းဒေသကြီးတွေမှာမိုးရွာသွန်းနိုင်ပြီးတော့ပသိမ်ခရိုင်မြောင်းမြခရိုင်ကြုံပြောခရိုင်ဟင်္ဒရာခရိုင်မြန်အောင်ခရိုင်ဒေသတွေမှာမိုးကြီးနိုင်တယ်လို့မိုးရွာသားစစ်ဆေးဆန်ကခန့်မှန်းခဲ့တာဖြစ်ပါတယ်။ဒါအပြင်2024ခုနှစ်လာမယ့်စက်တင်ဘာလမှာတော့မိုးတုံလေးအားလုံးကောင်းနိုင်ပြီးတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေဖြစ်တဲ့သတင်းနိုင်တိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးတိုင်း၊ရှမ်းကုန်းတိုင်း၊အေရီတိုင်းဒေသကြီးတွေမှာရွာသွန်းမြတ်တန်နှစ်ဆပုံပုံမိုးရွာသွန်းနိုင်တယ်လို့လည်းဆိုပါတယ်။တဝဲခရိုင်၊ရှေးခရိုင်၊တန်ပြူစရခရိုင်၊မော်ရမြိုင်ခရိုင်နဲ့မုဒမပင်လယ်ကွေ့ဒေသတွေမှာတော့မိုးကြီးရေရှမ်းနိုင်တဲ့အတွက်ကြိုတင်ပြင်ဆင်ကြပါလို့လည်းအကြံပြုလာခဲ့ပါတယ်။ဒါအပြင်ဒီနေ့24နာရီအတွင်းမှာမိုင်းဆက်ကြိုင်းတုံ၊မိုင်းလာ၊မိုင်းယူ၊မိုင်းရောင်၊မိုင်းပြတ်တားလေတိုင်းလန်တချိလိတ်ဒေသတွေမှာမိုးကြီးနိုင်ပြီးတော့မိုးကြီးညရှံသတိပြုကြဖို့လည်းအသိပေးပါတယ်2024ခုနှစ်ဩဂုတ်လဒီနေ့21ရက်နေ့ကနေ24ရက်နေ့ထိရှမ်းပြည်နယ်ဟိုမိန်လွယ်တိုင်းရှမ်းမောက်မဲမိုးနယ်လင်းခေမိုင်းပန်ပုံပါခြင်းမိုင်းပေါ်မိုင်းကျော်မိုင်းတုံမိုင်းဆက်တချိလိတ်တာလီတိုင်းလန်မိုင်းယူမိုင်းရောင်မိုင်းလာမိုင်းပင်တိုင်းတုံလွယ်မွေမိုင်းပြတ်ဒေသတွေမှာမိုးများစွာရွာသွန်းနိုင်ပြီးတော့မိုးကြီးရေရှမ်းသတိပြုကြဖို့လဲဆိုပါရစေ။ဆက်လက်ပြီးတော့ဩဂုတ်21ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအနောက်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးတော့မြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်လေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အလယ်ပိုင်းနဲ့ကပလီပင်လယ်ပြင်မှာမိုးတုံလေအားတင့်တင့်ရှိနိုင်ပြီးတော့ကြံဘင်္ဂလားပင်လယ်မှာမိုးတုံလေအားကောင်းပါတယ်။မိုးတုံလေဖိအားနဲ့ဆဲတွေပြန်လေကွဲထွက်လာနေပြီးတော့ဆက်လက်အားကောင်းနေပါတယ်။အိန္ဒိယအနောက်ဘက်အာရေပြပင်လယ်မှာတော့လစ်ဖိအားနဲ့ရှုံတကူဖြစ်ပေါ်ပါတယ်။မိုးချိန်တွေကတော့ရခိုင်ပြည်နယ်ချင်းပြည်နယ်နေရာအနှံ့ပြားစကိုင်းတိုင်းရှမ်းပြည်နယ်တောင်ပိုင်းခရနီပြည်နယ်ကရင်ပြည်နယ်မော်ပြည်နယ်ရန်ကုန်တိုင်းအေရီတိုင်းမှာနေရာစိမ့်စိမ့်ကချင်ပြည်နယ်နဲ့ပဲခူးတိုင်းမှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းနယ်မှာနေရာကွက်ကြားမိုးရွာပါမယ်။ပင်လယ်ပြင်အခြေအနေကတော့မြမကင်ရန်တခြားနယ်ကမ်းတော်ပင်လယ်ပြင်မှာနေရာအနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးတော့လိုင်းတင့်တင့်ရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့2024ခုနှစ်ဩဂုတ်21ရက်နေ့အတွက်ရေမိုရမိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ကပလီပင်လယ်ပြင်နဲ့ဘင်လားပင်လယ်အခြေအနေမှာတော့ဘင်လားပင်လယ်အမြောက်ပိုင်းနဲ့အရှေ့လယ်ပိုင်းမှာမုတ်တုံလေးအားတင့်တင့်ရှိပြီးတော့ကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်မှာမုတ်တုံလေးအားနည်းငယ်ရှိပါတယ်။တိုင်းနဲ့ပြည်နယ်ရဲ့အခြေအနေမှာတော့မကွေးတိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာတိမ်အသည့်တွေဖြစ်ထွန်းပြီးတော့မန္တလေးတိုင်းဒေသကြီး၊ရောင်းတိုင်းဒေသကြီး၊ကရင်ပြည်နယ်အောက်ပိုင်းနဲ့မွန်ပြည်နယ်တွေမှာနေရာကွက်ကြားနေပြီးတော့ကိုတိုင်းဒေသကြီးအနောက်ပိုင်းနဲ့ကချင်ပြည်နယ်တွေမှာနေရာကျဲကျဲနဲ့ကြံတပြည်လုံးမှာနေရာစိမ့်စိမ့်မိုးထစ်ကြုံရွာသွန်းပြီးတော့ရှမ်းပြည်နယ်အရှေ့ပိုင်းမှာဒေသလိုက်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးပါတယ်။ရွာရနုံ80ရာခိုင်နှုန်းဖြစ်ပါတယ်။နေပုန်ချိန်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းက34ဒီဂရီစင်တီဂရိတ်နဲ့အောက်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေမှာ32ဒီဂရီစင်တီဂရိတ်နဲ့အောက်သတင်းနိုင်တိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်မှာ30ဒီဂရီစင်တီဂရိတ်နဲ့အောက်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းအေရီတိုင်းဒေသကြီးရောင်းတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်မွန်ပြည်နယ်မှာ28ဒီဂရီစင်တီဂရိတ်နဲ့အောက်နေပြည်တော်ပဲခူးတိုင်းဒေသကြီးအရှိပိုင်းရှမ်းပြည်နယ်အရှိပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကရင်ပြည်နယ်အောက်ပိုင်းမှာ26ဒီဂရီစင်တီဂရိတ်နဲ့အောက်ကြတိပြည်လုံးမှာ24ဒီဂရီစင်တီဂရိတ်နဲ့အောက်အသေးသေးရှိပါတယ်။ညာဘူးချင်းတွေကတော့ချင်းပြည်နယ်မှာ14ဒီဂရီစင်တီဂရိတ်နဲ့အတိုင်းရှမ်းပြည်နယ်တောင်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်အထက်ပိုင်းတွေမှာ20ဒီဂရီစင်တီဂရိတ်နဲ့အထက်နေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးဘိုးတိုင်းဒေသကြီးအရှိပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်အရှိပိုင်းကရင်ပြည်နယ်အောက်ပိုင်းနဲ့မွန်ပြည်နယ်တွေမှာ22ဒီဂရီစင်တီဂရိတ်နဲ့အထက်ကြတိပြည်လုံးမှာ24ဒီဂရီစင်တီဂရိတ်နဲ့အထက်အသေးသေးရှိပါတယ်။ရခိုင်ကဲရက်အခြေအနေကတော့နေရအနှံ့ပြားမိုးထစ်ကြုံရွာသွန်းပြီးနေရကွက်ပြီးမိုးကြီးပါတယ်။အမြင့်တာအနေနဲ့ကတော့လေးမိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်းလေးပြင်းဟာအနောက်တောင်အနောက်ကနေတနအီကိုပင်လယ်မိုင်စင်မိုင်ကနေ15မိုင်တစ်ခါတည်းရန်မိုင်20ခန့်ရှိပါတယ်။လှိုင်းချင်တွေဟာလှိုင်းတင့်တွေရှိပါမယ်။လှိုင်းမြင့်ဟာ3ဘီကနေ6ဘီခန့်ရှိပါမယ်။မွန်တဲ့နိုင်ကဲရက်အခြေအနေမှာလည်းနေရကျကျမိုးထစ်ကြုံရွာသွန်းပါမယ်။အမြင့်တာအနေနဲ့ကတော့6မိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်းလေးပြင်းဟာအနောက်တောင်နဲ့အနောက်ကိုတနအီကိုနေတိုင်းနှုန်းဟာပင်လယ်မိုင်80မိုင်10မိုင်ကနေ12မိုင်ကန်ဒီတိုက်ခတ်ပါမယ်တစ်ခါတည်းရန်18မိုင်ကန်ရှိပါမယ်လှိုင်းနှင်းငယ်ကနေလှိုင်းတင်တင်ရှိပြီးတော့လှိုင်းမြင့်ကတော့2ပေကနေ9ပေကန်ရှိပါမယ်မြို့ဝကျွန်းပေါ်မိုးတမကွေ့အခြေအနေမှာလည်းပဲနေရာစိမ့်စိမ့်မိုးထစ်ကြုံရွာသွန်းပါမယ်အမြင့်တာနေနဲ့ကတော့၄မိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်းလေးပြင်းဟာအနောက်တောင်နဲ့တောင်ကို၄တိုင်တော့ဟာတနအီကိုပင်လယ်မိုင်10မိုင်ကနေ18မိုင်တစ်ခါတည်းရန်18မိုင်ကန်ရှိပါမယ်
လိုင်းချင်းတွေဟာလိုင်းနှင်းငယ်ကနေလိုင်းတဲ့တဲ့ရှိပါမယ်လိုင်းမြင့်ဟာနှစ်ပေကနေငါးပေကရှိပါမယ်လေရုညဉ့်ညံ့မှုအခြေအနေကတော့တပြည်တော့မှာ30ရာခိုင်နှုန်းကနေ15ရာခိုင်နှုန်းကလေရုညဉ့်ညံ့မှုရှိနိုင်ပါတယ်။ရန်ကုန်မြို့တော်အခြေအနေကတော့တိမ်အထင်းထဲကနေတိမ်ထူတတ်ပါမယ်။ရွာရံရာနှုန်း50ရာခိုင်နှုန်းဖြစ်ပြီးတော့နေပုံချိန်ဟာ28ဒီဂရီစင်တီဂရိတ်နဲ့ညပုံချိန်ကတော့24ဒီဂရီစင်တီဂရိတ်ရှိပါမယ်။လေတိုက်ရအရက်ကတော့အနောက်တောင်နဲ့အနောက်ရက်ဖြစ်ပြီးတော့လေတိုက်နှုန်းဟာတနအင်း9မိုင်ကနေ10မိုင်တစ်ခါတည်းရ15မိုင်ကရှိပါမယ်။နေပြည်တော်ကောင်စီနယ်မြေမှာတော့မိုးဒီချိန်2ချိန်ထင်ကျုံရွာသွားပါမယ်။ကျောင်းရံရုံ80ရာခိုင်နှုန်းဖြစ်ပါတယ်။နေပုံချိန်ဟာ26ဒီဂရီစင်တီဂရိတ်နဲ့ညပုံချိန်ဟာ22ဒီဂရီစင်တီဂရိတ်နဲ့လေတိုက်ရအရက်ကတော့အရှိတောင်နဲ့တောင်ရက်ဖြစ်ပြီးလေတိုက်နှုန်းဟာတနအိမ်9မိုင်ကနေ10မိုင်တစ်ခါတည်းရ15မိုင်ကရှိပါမယ်။မန္တလေးမြို့တော်အခြေအနေကတော့မိုးပွပွဲရွာနိုင်ပါတယ်။ကျောင်းရံရုံ60ရာခိုင်နှုန်းဖြစ်ပြီးတော့နေပုံချိန်ဟာ32ဒီဂရီစင်တီဂရိတ်ညပုံချိန်ဟာ22ဒီဂရီစင်တီဂရိတ်လေတိုက်ရအရက်ဟာတောင်နဲ့အရှိတောင်ဖြစ်ပြီးတော့လေတိုက်နှုန်းဟာတနအိမ်9မိုင်ကနေ10မိုင်တစ်ခါတည်းရ15မိုင်ကရှိပါတယ်။လာမယ့်82နှစ်အတွက်ခမန်းကျမလည်းနေပြည်တော်မကွေးတိုင်းဒေသကြီးအောက်ပိုင်းဘိုးတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးမူကြည့်ပါရစေ။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောက်မှာမုတ်တုံလေအသင်းနဲ့ရှိပါမယ်။ထူးခြားမိုးလေဝသအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာရရှိတဲ့ချက်လက်တွေအရဗီယက်နမ်နိုင်ငံမြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအာနယ်စင်နဲ့ဘင်္ဂလားဒေ့နိုင်ငံပေါ်မှာဖြစ်ပေါ်နေတဲ့လေပြင်းအာနယ်စင်တို့ဆက်ဆက်ကမြန်မာနိုင်ငံအလဲပန်းကိုဖြတ်တန်းလျက်ရှိတဲ့မုတ်တုံလေပြင်းအာနယ်မြောက်တန်းမွန်ဆွန်ထရော့တခုဖြစ်ပေါ်နေပါတယ်။အဆိုပါမုတ်တုံလေပြင်းအာနယ်မြောက်တန်းဖြတ်တန်းရဒေသတစ်လျှောက်မှာတော့မိုးထစ်ကြုံရွာသွန်းတာတွေနဲ့အတူတူပြည့်စည်လက်တာမိုးကြိုပြတာလေရင်တိုက်ခတ်တာနေရာကွက်ပြီးမိုးကြီးတာနဲ့ဒေသအလိုက်မိုးကြီးတာတွေကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်ဒီကနေ့ကစာလုံးလာမဲ့25ရက်8လ2024ရဲ့နေ့အတွင်းမှာနေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရောင်တိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ကြားကနေနေရာကျကျင်မိုးထစ်ကြုံရွာသွန်းနိုင်ပြီးတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရောင်တိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးမူကြည့်ပါမယ်လေပြင်းအာနယ်ရောင်ဖြစ်ပေါ်နိုင်မှုခံမှန်းချက်မှာတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာရရှိတဲ့အချက်လက်တွေအရလာမယ့်24ရက်8လ2024ရက်နေ့မှာဘင်္ဂလားပင်လယ်အနောက်မြောက်ပိုင်း၎င်းနယ်ဆက်ဆက်ရရှိတဲ့ဘင်္ဂလားပင်လယ်အနောက်အနယ်ပိုင်းမှာလေပြင်းအာနယ်ရောင် low pressure area တစ်ခုဖြစ်ပေါ်နိုင်ပြီးအဆိုပါဖြစ်ပေါ်နိုင်တဲ့လေပြင်းအာနယ်ရောင် low pressure area ကတော့ကနက်ဦးမှာအနောက်မြောက်ဘက်ကိုရွေးရှားနိုင်တယ်လို့ခန့်မှန်းရပါတယ်ရှင်ဆက်လက်ပြီးတော့2024ခုနှစ်ဩဂလ22ရက်နေ့ဒီနေ့မနက်7:00ခွဲချိန်ပင်လယ်ပြင်ခီးတွင်မလူသားခံမှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေမှာတော့ဒီနေ့မြန်မာစံတော်ချိန်9:00ခွဲချိန်တိုင်းထွာချက်တွေရတော့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပင်လယ်နဲ့၎င်းနယ်ဆက်ဆက်ရရှိတဲ့ဘင်္ဂလားဒေ့နိုင်ငံမှာဖြစ်ပေါ်နေတဲ့လေပြင်းအာနယ်ရောင် low pressure area ကတော့ဆက်လက်တည်ရှိပါရစေ။အဆိုပါလေပြင်းအာနယ်ရောင်ဟာအနောက်ဘက်ကိုရွေးရှားနိုင်ပြီးတော့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပင်လယ်ကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာမုတ်တုံလေအာနယ်ငယ်ကနေအားသင့်တဲ့ရှိနေပြီ။ကြံဘင်္ဂလားပင်လယ်မှာမုတ်တုံလေအားသင့်တဲ့ရှိနေပါတယ်။ရောင်ကနေတရဲနိုင်ကင်မရာတက်လျှောက်ပင်လယ်ပြင်ခရီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မုန်တဲကနေနောက်24နာရီအတွင်းမှာနေရာစိတ်စိမ်မိုးထစ်ကြုံရပါမယ်။အမြင့်တိုင်းနဲ့ကတော့လေမိုင်မွေးရစင်မှာတမိုင်ကနေရေပြင်းလေပြင်းဟာအနောက်ဓာတ်ပုံနောက်တောင်ကိုတနအိမ်ကိုပင်လယ်ပိုင်း9မိုင်ကနေ10မိုင်တစ်ခါတည်းရ25မိုင်ရှိပါမယ်။လိုင်းချင်းနေဟာလိုင်းတင်တဲ့ရှိပါမယ်လိုင်းမြဟာ9ဘီကနေ9ဘီကရှိပါမယ်ရောင်ကနေရခိုင်ကမ်ရန်တက်လျှောက်ပင်လယ်ပြင်ခေတွင်မလို့သာခံမှန်းချက်မှာတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာနှက်ပြမွထစ်ကြုံရပါမယ်အမြင်တာအနေနဲ့ကတော့လေမိုင်မွေးရစင်မှာတမိုင်ကန်နေရေပြင်းနေပြင်ဟာတောင်တားပေါ်အနောက်တောင်ကိုတနအိမ်ကိုပင်လယ်ပိုင်း10မိုင်ကနေ15မိုင်တစ်ခါတည်းရ25မိုင်ရှိပါမယ်လိုင်းချင်းနေဟာလိုင်းတင်တဲ့ရှိပါမယ်လိုင်းမြဟာ9ဘီကနေ9ဘီကရှိပါမယ်ရှင်